တော်တဲ့ဟိုဒီရှောက်သွားရင်နဲ့ရင်းငတ်လိုက်တာဟာဒီမှာအပြာရောင်ရေခွက်လေးပါလားဘာလဲတော့မသိတောက်လိုက်အောင်မယ်ရင်းငတ်နေပြီတောက်လို့အားရှိသွားပြီဟာဘာတန်ကြီးလဲငါတန်ချင်းတန်ဖြစ်သွားတာလားမယုံသေးဘူးငါထပ်ပြီးတော့အော်ကြည့်လိုက်အောင်မယ်ငါအတန်တော့သွားပြီဘယ်လိုလုပ်ရမှာလဲငါအတန်ပြန်မရတော့ဘူးလားစိတ်ညစ်လိုက်တာဟာဒီမှာရေစက်လေးပါလားငါတောက်ကြည့်လိုက်အောင်မယ်ဖြည်းဖြည်းနဲ့ဖြစ်နေမလားရေလေးကကောင်းလိုက်တာဖြည်းဖြည်းဖြစ်ပါစေငါရဲ့အတန်ပြန်ရပြီတော်ပြီဒီတော်ရဲကနေမြင်မြင်လှည့်ရမယ်ပြေးပြီ